အားလုံးပဲမင်္ဂလာပါရှင်ဒီနေ့မှလေအသစ်ဆက်ဆက်ထွက်လာတဲ့ငွေပြည်နယ်လေးနဲ့ခတ်ပေးထားတဲ့မိုးစာနိုင်စိန်မှလေကဲ9ကရက်လေးပါနော်စုစုပေါင်းကရက်ချင်း9ကရက်တောင်သုံးထားပေးပါတယ်တစ်ဖက်ကိုမှတော့2ကရက်ခွဲတစ်ဖက်ကိုလေတစ်ဖက်ကို2ကရက်ဖြစ်တယ်2ပွင့်ဆိုတော့9ကရက်ငွေတယ်လေးနဲ့ဖြစ်တယ်မတို့နော်ငွေတယ်လေးနဲ့ဖြစ်တဲ့တက်စာလေးကိုသွားလို့ရတယ်ရှင်နော်ငကလေးကနောက်ပိတ်ကတော့အရေးပိတ်လေးနဲ့ပါပါမယ်ပြီးတော့လေဒီလိုစစ်ချက်လေးရောပါမယ်နော်တစ်ဖက်ကိုဒီလိုမျိုးကြောက်စစ်ချက်လေးရောပါပါမယ်ရှင်နော်ဒါလေးမျိုးလေးဒီလိုကြီးရကဲပေါ့နော်ကြောက်စစ်ချက်လေးတစ်ဖက်ကိုတကပ်ပါပါမယ်ရှင်ဒီရဲ့မိုးစာနိုင်စိန်မှာနော်တွားလေးစိန်စစ်တန်နဲ့စစ်လို့လဲရတယ်နော်မတို့နော်ဒါလေးကစစ်ချက်လေးပါပြီးသားစိန်စစ်တဲ့မာဂျင်းတစ်ပဲရော့တယ်ရှင်ဗဒများနေလာတဲ့တောင်မှမာဂျင်းစင်ကပိုနေတယ်မတို့နော်တကယ်ကိုလေးစိန်နေမျိုးတိန်းကိုလေးတိန်းကိုထောင်နဲ့ချီပေးမဲ့အစားပေါ့နော်ဒီဟာလေးကြတော့လေလीနော်4သိန်း5000လေးနဲ့ရောင်းမိဒါလေးဆိုလေ4သိန်း5000လေးနဲ့အရန်ကိုဝတ်ပြော်တော့မတို့နော်စွန်ငုံလေး6ငုံလေးနဲ့ဒီဇိုင်းလေးကလက်ရလေးကိုတိတိတက်လေးခတ်ထားပြီးရရှင်နော်ဒါလေးကြိုက်တယ်ဆိုရင်ညီမလေးဖဖဖုန်းနံပါတ်253656656မှာဆက်သွယ်မှာပေးလို့ရပါတယ်ရှင်နော်